နေ့ညပိုင်းမှာအလောယရဏသုတ်ကိုပြင်ဆင်ထားဝေသာလီပြည်ဘေသမဆိုင်တဲ့အကြောင်းလေးတို့ဆွေးနွေးစဉ်းစားပြီးတော့ငကဘာလုံးနဲ့မြန်မာနိုင်ငံတော်အတွက်ယရဏသုတ်ပရိတ်ကိုရွတ်ပြီးတော့ညကြရင်တို့အခမ်းအနားသိမ့်မယ်နော်မောင်ထိန်လင်းကအဲ့ဒါကိုကြကြနနသတ္တရရနော်ဒီဘုရားတွေပါပါအောင်ဒီဘုရားကကြီးကိုရှေးစောကထားပြီးတော့ပါအဲ့ဒါလှဲပတ်ပြီးတော့မင်းအဲ့ဒါရိုက်ပြီးတော့စီရီလေးတစ်ခုသီရကူယရဏသုတ်ပရိတ်တော်ဆိုပြီးတော့စီရီလေးတစ်ချက်ကောင်းကောင်းထုတ်ရမယ်နော်ပြီးရင်အဲ့ဒါစကိုင်းနက်ကိုပို့လိုက် MRTV ဖို့ပို့လိုက်မြဝတီဖို့လိုက်ညစဉ်ညစဉ်သူတို့လွှတ်နေလိုက်တန်ဃာတော်250ရွတ်တဲ့အာနော်အဲ့ဒီတိုင်းမှာရတ္တောင်ကြီးတွေကြီးပြီးတော့ဖတ်တဲ့စတော်ကြီးတွေရွတ်နေမျိုးမဟုတ်ဘူးအကုန်လုံးရတယ်မို့လားပြေရဏသုတ်ပါနော်အလုသီပိသာပါလဲလို့ဆိုတော့ဖရာတရားတန်ဃာဆိုတာဒုသဒနာမှာဒီအစီအစဉ်ဟာဒါယထကမဖျာယထာရဟမဟုတ်ယရဏသူကြီးဖန်လိုက်လို့ရှိရင်ယံကေစီဝိတံတပုတ်ရွတ်ပြီးတော့ပါလာနေခယံဝိရကံရဲ့ယဗုဒ္ဓသေထောရဲ့တရားလာတယ်ပေါ့လားနောက်ပြီးတော့ပါလာတယ်ယေပုဂ္ဂလာရေသုဘယုဒ္ဓယသိတခိလောနောက်နာရေတကိလပြီးတော့ယေရိယသစ္စာနေနောက်ပြီးတော့သာဝတ္တနဲ့ကိစ္စပြီးတော့သံဃာသံဃာပြီးမှဘာလာနေပြန်ဝဏ္ဏဘဂုံဘိဆိုဖျားလာပြီးတော့ဘာလာဝဏ္ဏဘဂုံဘိဖျားလာပြီးတော့တရားမလာဘဲနဲ့ဘာလာဘာဖြစ်လို့ဒီလိုအကျော်ပေါက်တွေဖြစ်နေတာလဲနော်အဲ့လိုစီရီပမှန်ပဲနဲ့အကျော်ပေါက်ဖြစ်နေတာကိုတို့ကစီရီလိုက်အစင်တန်းပြတော့တန်းပြီးတော့ဘုရားတရားသံဃာဒီလိုရုပ်နော်အလရွတ်တတ်တယ်မဟုတ်လားအဲ့ဒီတန်းရုပ်ပြီးတော့မှနောက်မှသုံးဃာထားဘုရားရှိခိုးတရားရှိခိုးသံဃာရှိခိုးသုံးဃာထားရှိတယ်ဘုရားကိုဘုဒ္ဓကြီးရုပ်ပြီးရင်ဘုရားရှိခိုးတဃာထားလာခဲ့တရားကိုဘုဒ္ဓကြီးရှိခိုးပြီးရင်တရားရှိခိုးတဲ့တဂါထလာခဲ့သံဃာကိုဘုဒ္ဓကြီးယူပြီးရင်သံဃာရှိခိုးတဲ့ဂါထာယာနိဒဗူရာဏိလာခဲ့ဒါတော့မဟုတ်လားပြီးတော့ပြောင်းနေတာပြန်စင်စားယာကေစီဝိတ္တဟိတဝဟူရံဝသကေတိဝယံယရဏပရိဒါနာနောသမအဋ္ဌိတထာဂတေနာဟိတံပိဘာပဲရှိဘုဒ္ဓယရဏပဏိတာဒါပဲရှိဓမ္မယရဏမဏိတံမရှိဘူး။သံဃေယရဏမဏိတံလည်းမရှိဘူး။ဟိုပုပ္ပနသုတ်ဆိုတဲ့လုတ်သုတ်ထဲကြတော့မှအဲ့ဒါတွေသွားပါနေ။ပုပ္ပနသုတ်ကလုတ်သုတ်နော်လုတ်ထတာ။ယန္တုန်မိတာဘယ်ဖျားဟောမှလဲ။ဟုတ်တယ်မလား။ဒုက္ခပတ္တာတို့ဟုတ်လား။အခုလုံးအဲ့ဒါတွေကစတော်ကြီးတွေရေးထားတာ။အဲ့ဒီတည်းကြတော့မှဘာသုံးဘုတ်တော့ဖြစ်လဲ။ယံကေစီဝိဒ္ဒံကသုံးဘုတ်ပါနေတယ်မို့လား။အဲ့တော့ဘယေကြီးစီစဉ်တဲ့စရောကြီးတွေကပုပ္ပနသုတ်ဆိုသက်သက်လှုပ်ပြီးတော့မှယံကေစီဝိဒ္ဒံသုံးဘုတ်ရေးထားခဲ့ရင်ဒုက္ခယရဏသုတ်ထဲမှာယံကေစီဝိဒ္ဒံကိုသုံးဘုတ်ဘာကြောင့်မယူရမှလဲ။စရောကြီးတွေလှုပ်ထုံးရှိတာပဲ။ဟုတ်လားအရာယယံကေစီဝိဒ္ဒဟိရဝဟူရဝသကေတုဝယံယရဏပဏိတာနနောသမာဓိတတကရေနာဣဒံမိဘုဒ္ဓေယရဏပဏိတာပြီးရင်ဘုဒ္ဓဂုံပုတ်နှစ်ပုတ်ဝတ္တဘဂုံပြီးရဲ့ဝရဝရညူရဲ့ပြီးတော့မှဗာနဲ့ရှိကုန်မလဲယာနိဒာဘုဒ္ဓာနိသမဂတာနိသဇဘောမာနိဝါယာနိဝန္တလိုက်ခေတထာဂတံဒေဝမနုသာပုဇိတံ
Buddhan namadama. Yangasi vaitan piyanka. No? Dhamma gaunthe. Kayaan vira gane, yamura dito. Biro yanira buddha nidwa. Hola. Biro yangasi vaitan piyanka. Tanga gaunari yitan yo. Yanira buddha nidwa sota. Dilo yo mali. Hola. เออสันถวินาโมหุชิเสยยุริเสรยิริเสมีดาองค์สาวยีปีดาองค์สาวก็ดอกก็เสสนัมเบ็ดดิพี่ออกเปลี่ยนลงไล่ตาดาเวหมดล่ะปณิธานาโดปทายะโดแทมโยถ้าก็ธรรมปราอัตตกราเรก็องค์สาวเปยสะยอมเลยสรุปเช่นยานีดาพุทธานีตมะกตานี ဘုမ္မာနိဝါယာနိဝါအန္တလေခေသဗ္ဗေဝဘုဒ္ဓသုမနာဘဝန္တုကောင်းတယ်နော်အဲ့ဒါလေးရတာသဗ္ဗေဝဘုဒ္ဓသုမနာဘဝန္တုဘာပြောလဲမင်းတို့တွေအာလဝမ်းမြောက်ဝမ်းသာနေကြသမှာဒါမဟုတ်လားအထောပိသကေစံသုနန္တုဘာတိတံအထောပိ ดาเปญมาเปียวเมเตยรณะตุกโกเลยโยโยติตินาจะซัมมาพี่รอดาบิเตเกสะตนันตุปาติตังตัตตมะหิบุฑานิธามีถาดาจองบุฑะเฮนัตตินิธามีถานาไสถองจะหละตะเปมิตรังกระโรธะ တတ်တော်ရဲ့ဘောမှာမင်းတို့မေတ္တာထားကြမာနုဒိယဗဇာယလူသားတွေဘောမှာမင်းတို့မေတ္တာထားကြသမှာအနောက်ရှေ့ပပေးကြပါနဲ့ဘာကြောင့်လဲမနုဿာယရီလူတွေကဒီဝါစရတ္တောစနေယောညယောဘာလို့နေလဲဟရန္တိပလေမင်းတို့ကိုပူဇော်နေကြတယ်ငါတော်မရက်ကငါတိရိကုမောကွန်စေရီနာသွားပြီးအကုန်လုံးအော်ပြခဲ့တယ် เป็นโดยงานเนี่ยไปพี่ใหญ่ๆนี่จะอนาชะบะเบี้ยเนี่ยตั้วออกแก่ดิมาเนี่ยใหญ่ๆนี่ตนตระไส้ช้ําตาอ๋องสร้างๆจะงาออดาแก่ดิออดาแก่เอ้อล่ะเวดัตตมัยพุทธานิธาเมถะเนาะตะเบ้บาเลยเมตตังกรอธามานุติยาปะสายะ လူသားသတ္တဝါအားလုံးရဲ့အပေါ်မှာမင်းတို့တွေမေတ္တာထားကြနော်။ဘာကြောင့်မေတ္တာထား။ဒီဝါစာရတ္တောဇာနေယောညယောဘာလို့နေလဲ။ဘယ်ဟရန္တိပလိန်ရေးချမ်းထားလိုက်။ဟရန္တိပလိန်ဘာလို့နေလဲ။ဘူဇောသက်္ကာရပြုနေကြတယ်။အဲ့ဒီလိုလေးတွေနားလဲအောင်စဉ်းစားပြီးတော့ရွတ်ကြတပည့်တွေဟုတ်လား။အေးအဲ့ဒါပါ။ အဲ့ဒီရဏသုတ်ပဲမှာရောက်လာဝေသာလီမှာဘုရားရာဇဂိုမာနေနေတော့ဝေသာလီမှာဘေးသုံးပါဆိုင်ရောဂဘေးစေစားတွေမှားတာငံမော့တဲ့ဘေးမိုးခေါင်ဘလူးစားတဲ့ဘေးကိုးခွေရမှားတာဒါလေ လေလေပြည်သားနှစ်တထောင်2000လောက်ကလိတ်ဆွေဆိုတဲ့လူမျိုးတွေဝေသာလီဆိုတဲ့မျိုးကြီးကိုတဲတော့ကမျိုးရဲ့စက်ကျူရတီအဲ့ဒါလိုလာတဲ့ဆိုပြီးတော့နတ်ကွန်းတွေဆောက်တယ်လीနတ်ကွန်းကြီးဘယ်နှခုလဲတော်စာကြည့်ရက် ဗာရန္ဒဒစေတီသဗ္ဗလစေတီဂေါတမကစေတီပတ္တမ္ပစေတီဘဟုပုဒ္ဒစေတီဥဒေနစေတီစေတီဘယ်နှခုစေတီဆိုတာနတ်ကွန်းလေးဆွေတွေဝေသာလီမြို့တီတော့နတ်ဘလူကြီးတွေကိုဖိတ်နတ်ကွန်းကြီးတွေဆောက် ตารณรัตน์นัปปลูจีရဲ့နတ်ကုန်းဟာตารณรัตน์ဇေဒီပဲပေါ့ငါစိတ်ဝေစားတာကဘဟုပုဒ္ဒဇေဒီအဲ့ဒါနတ်သမီးပေါ့
ကလေးမရတဲ့မိမာတွေအဲ့ဒီမှာဝိုင်းနေတာကလေးရခြင်းလို့အဲ့ဒီနတ်ဆင်မှာနတ်တင်ရင်ကလေးကောင်းကောင်းမွေးတယ်ဘဟုပုဒ္ဒစေတီနော်နတ်ကောင်းစာပါလစေတီစာပါလနတ်ဘလူကြီးရဲ့နတ်ကောင်းညဇာဘုရားတပိုးရဲလာအဲ့ဒီနတ်ကောင်းကြီးမှာနေနေတော့ငါလေ ဣဒ္ဓဒိဏမသနာအိစေနာတတ္တကတသပြိနိဗ္ဗာန်ဘဝေတ္တိလို့ကျင့်ကြတာစပါဠမှာနော်ဝေသာလီရောက်ရင်ရေကန်ကြီးရောက်အောင်သွားရေကန်ကြီးရဲ့အရှိဘက်မှာထုံပွေပွေနဲ့ကောင်းမှုတော်လောက်နေနေရှိတဲ့လုံလုံးကြီးဂျပန်နေတည်ထားတဲ့ဘုရားကြီးရှိတယ်လေစပါဠနတ်ကောင်းမှာတည်တာဘုရားအာယုသင်္ခါရလွတ်တဲ့နေရာလေ ဟုတ်လားဒီတော့ပြောပြတာကဘာလဲဆိုတော့လွန်ပြီးသော2000လောက်ကဖြစ်မှာပေါ့ဘုရားမပွင့်ခင်လိတ်ဆွေဆိုတဲ့လူမျိုးတွေဝေသာလီမြို့ကိုတဲတော့မြို့အဆောင်အယောက်ဆိုနတ်ကွန်းတွေဆောက်ပြီးတော့နတ်တွေတင်ထားတာမြတ်စွာဘုရားပွင့်တော့ဘုရားကသာရဏရတ်နတ်ကွန်းမှာထိုင်ပြီးပြောတယ် ပူဇော်မြဲတိုင်းပူဇော်ကြအပရိယနိယတရားခုနပါးတည်းပဲပါတယ်နော်ပူဇော်မြဲပူဇော်ကြဆိုပူဇော်မြဲမပူဇော်မတိလိစားလောက်ကြတယ်နတ်ကွန်းနေအဲ့ဒါနတ်ဘလူတွေစိတ်ဆောပြီးတော့ခြားတာအဲ့ဒါသေးကုန်လားကိုယ်ကရမှားတာနော်ဘိုးကလည်းခေါင်းတယ်နတ်ဘလူတွေကလည်းစားတယ်ယောဂတွေကလည်းဖြစ်ကြတယ်အဲ့လိုဖြစ်နေတော့ လေးဆွေတွေရဲ့အုတ်ချုပ်ရေးစနစ်ကဂဏစနစ်မဟုတ်လားဂဏစနစ်ဆိုတာပါလီမန်ဒီမိုကရေစီစနစ်ပြောတာပါလီမန်ဆိုတာဂဏစုပေါင်းအုတ်ချုပ်တာလေနော်အဲ့ဒါပါလီမန်ခေါ်ပြီးတော့အမတ်ဒီဘယင်ကမေးတယ်တိုင်းပြည်ဘေးသုံးပါးဆိုက်ပြီးဘယ်လိုလုပ်ကြမလဲစသတ္ထာရကိုပူဇော်ရမယ်မှတ်ပြီးရင်တတ်မှာဝေသာလီ သဗ္ဗထာရဆိုတော့မင်းတို့သိတယ်ပါလေယောဝဂရိကောသလာပူရဏကသဗ္ဗသင်္စရာဗေလဒဗုဒ္ဓဇိဒကိသကမလပကုဒကိစ္ဆယနာနိဂန္ဓနာဒဗုဒ္ဓ၆ရောက်စေရလားသဗ္ဗထာရပူဇော်တဲ့လုတ်ပေါ့ပူဆိုးတာပေါ့အဲ့ဒါလွတ်တော်တွေကအကောင်းကြီးကလက်ငါးကောင်း တိုက်ပြီးဘေးဆိုင်နေတာကိုသသထာရရှိကိုကိုင်းတော့ပူပစိုးဘူးလားကုရအစဉ်ပြေတဲ့တန်ခမန္တကဆိုတော့ကြီးကြီးရွတ်ပါဟဲဆိုတော့ကုရဂုပါလီမဟာကောင်တွေကဝေသာလီပါလီမဟာကောင်တွေတဲ့တော်တယ်နော်အင်္ဂပါနေကဆိုတော့ကြီးကြီးရွတ်တော်မူနေကြတယ်နေတိုင်းပဲသသထာရနဲ့မနိုင်တော့မှဘုရားစီရောက်တာ ဘုရားကမဂ္ဂဒမှာရှိနေတယ်ဘာပင်တော့ဗိမိသာရကလည်းပို့ပွေးပါတယ်အဲ့ဒါယရဏသုတ်တော်ရဲ့သမိုင်းကွာနော်ဟိုရောက်တော့မြတ်စွာဘုရားကယရဏသုံးပါးကိုကျေးဇူးခေါ်ပြီးတော့ဒါတွေကိုပြိတ်ဆိုပြီးတော့စီစဉ်ပြီးရှင်အာနန္ဒာကောင်းဆောင် တတိုင်း300ရရှိတယ်မြို့ကိုတညာလုံးပတ်ပြီးတော့တတိုင်းတထက်ကိုညစ်တပိုင်းတတိုင်းတထက်ကိုညစ်တပိုင်းတတိုင်း300ဆိုတော့ညစ်300ပတ်ပြီးတော့မိုးလင်းဖို့ယွယွာလာနင်းမပနေပဲကိုရတခါတဲ့ထိုင်ပြီးတော့ခန်းတဲ့ယွပြီးတော့ဓာပြန်းနဲ့ကြီးဖွဲ့နေတာကိုစား ဝိရာရှင်အနန္ဒာကရှေ့ကနေသပိတ်ပိုက်ပြီးတော့ပရိတ်ဆိုတဲ့ရေကိုသပိတ်ထဲမှာလေလက်နဲ့မြောက်မြောက်လက်နဲ့ခတ်ခတ်ပြီးတော့သုတ်တစ်ခေါက်ဆုံးတိုင်းဆုံးတိုင်းတစ်ခါတစ်ခါပက်တယ်မဟုတ်လားမိုးလေးလေးရရှင်အနန္ဒာရဲ့ပရိတ်ရေကကောင်းကင်တက်သွားပြီးတော့တိန်တွေကိုဆွဲစုတော့တိန်တွေကရေတွေနဲ့ရှင်အနန္ဒာရဲ့ပရိတ်ရေနဲ့ပေါင်းလိုက်တာတစ်မြို့လုံးပရိတ်ရေမိုးရွာချ
အဲ့ဒီရည်သေးရေပေါက်တွေကလူတိုင်းသွားထိတာဘယ်ရန်စကူးတာတဲ့ပရိတ်ကူးတာပုံမြန်သွားတယ်ဘယ်ရန်စကအဲ့လိုမကူးနိုင်ဆရာတန်တဲ့ပရိတ်ကအကုန်လုံးလူတိုင်းထိအဲ့လိုယောဂပြောက်ထထိုင်ကြည့်လိုက်တော့ဒကာပေါက်မှာစုပြုံတိုးထွက်နေကြတယ်ဘာတွေလဲဆိုတော့ဘလူးတွေ ဒဂါမစလာတို့ကနာယံဖောက်ထွက်သွားကြရဆိုပဲเนาะအဲ့ဒါကြောင့်ယတနာပရိဒံညအခါကြရင်တံဘနာမဟေအဲ့လိုကျေတဲ့ဘီဘီ